လူတွေတိတ်မသိတဲ့ influencer တွေရဲ့အကြောင်းပြောကြမယ်။ဒီတော့တချင်းလေးသုံးတာနဲ့ကိုပတ်စံရပါတယ်။ sound promo လို့ခေါ်တာပေါ့နော်။ TikTok မှာတွေ့နေတဲ့ဘာရဲ့မဟုတ်တိုင်းလေးပဲများနေရချင်းလေးနဲ့ like ပြီးကနေရလေးအပိုမဟုတ်ဘူးသိလား။အဲ့ဒီ TikTok ပေါ်ကတချင်းလေးတွေကိုသုံးတာနဲ့တွေကိုပတ်စံရတယ်။ဝင်တဲ့ပတ်စံကလည်းအနည်းအကျဉ်းလေးတွေမဟုတ်ဘူး။ဒုတိယတော့ဒီ influencer community မှာတငယ်ချင်းရှာရတာအရန်ခက်တယ်။တော့အချင်းချင်းမှာတတိရှိကြတာလို့ပြောမလား။ဒီလိုမျိုးတငယ်ချင်းရှာရတာခက်တဲ့ကိစ္စ influencer မှတော့မဟုတ်အသက်ကြီးလာတဲ့အများတော့တငယ်ချင်းရှာရတာတော့ခက်လာတာကြီးပဲဒါပေမဲ့ဒီလိုမျိုး social media အလုပ်လုပ်တဲ့သူကပို့ပြီးတော့ခက်တယ်လို့မင်းစီထင်တယ်တတိယကတော့အထူးသဖြင့်မင်းစီတို့မြန်မာနိုင်ငံ influencer တွေကတော်တော်များများထင်တယ်လို့ပတ်စံမရကြပါဘူးလူနည်းစုကလွယ်တော်တော်များများဝင်ငွေကြော်ညာတဲ့အများကြီးစတက်ရိုက်မှလာဝင်ငွေကောင်းတဲ့လာလို့လို့မျိုးပြောလို့ရတဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့ဝင်တဲ့သူကြောင့်လည်းတအားဝင်ပါတယ် post ကြီးတက်မဟုတ်ဘဲနဲ့ my day လေးတင်ပြီးရုံဝင်တာမျိုးတွေလည်းရှိရယ်အစွန်းတစ်ခုကတော့ influencer တွေလည်းလူတွေပါအဲ့လူတွေအကုန်လုံးလိုပဲမသိမချင်းအမှားတွေလောက်သွားမှာပါပဲဘသူမှ100%လူကောင်းဆိုပြီးတော့ရှိမှာမဟုတ်ဘူးအဲ့ဒီတိုင်းပဲ100%လူဆိုးဆိုတာမျိုးလည်းမရှိဘူးလို့မင်းစီယုံတယ်ကိုယ်တိုင်အကျင့်မကောင်းတဲ့အခါတွေရှိရအရန်စိတ်ရှိတဲ့အခါတွေရှိရကျင်နာတတ်တဲ့အခါတွေရှိရတောက်ကျင့်မကောင်းတတ်တဲ့အခါတွေရှိရ social media အထူးသဖြင့် TikTok မှာကလေးလေးတွေအရန်များတဲ့အတွက်မင်းစီဒီဟာကိုပြောချင်တာပါဘသူ့ကိုမှ idol ဆိုပြီးမလုပ်ပါနဲ့ဘယ်လူဘယ်ဝါအောင်မှ pedestal ပေါ်မှာမတင်ထားပါနဲ့သူတို့လည်းကိုယ့်လိုမျိုးအမှားတွေကိုလုပ်ကြမှာပဲလူသိရနဲ့လူမသိရအဲ့နှစ်ခုပဲကွာသွားမှာ influencer တွေရဲ့ content တွေ video တွေဆိုတာလဲသူတို့ဘဝမှာသူတို့ပြပေးရဲ့အစိတ်အပိုင်းတချို့သာမြင်နေရတာပါဒီလူတယောက်ရဲ့ဘဝတစ်ခုလုံး character တစ်ခုလုံးသိဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူး Stay healthy, still sexy. Bye.